Amish Audio Bookstar. Eri nega dajan bi ga za 22 ya ni thuru ja ja taung paw myo le ma mo ga da zain zain ywa ni da. Chano diao the akhan ne ma ta chin na thaw yin palat le ni dou chano ye Nokia phone awa le ga tha mi la de. Myo ne ye sakan mu si ga phone. Ni le kuni baung kwa taung ya goun ni ba ma along da long paw lo. Saya aung ga raw nau bi.ကျွန်တော်ကစားပလင်းနဲ့မှမမဟုတ်တာမဟုတ်ဘူးငါညီအခုညီလိုတယ်အလောင်းကိုရင်ခွဲစစ်ဆေးရမှာအဲ့ဒါညီလေးဓာတ်ပုံလိုက်ရိုက်ပြီးမှဖြစ်မယ်ဟာအဲ့ဒီလိုမျိုးကျွန်တော်တခါမှမရိုက်ဘူးမရိုက်ဘူးလေလာရိုက်ပြီးပါကွာအခုဟာလူတန်းမှုကွာဒီမျိုးမှမဖြစ်စဘူးအထူးကိစ်အဲ့ဒါကြောင့်အလောင်းခွဲတာကိုတေချာဓာတ်ပုံရိုက်ပြီးပြည်내ရုံးကို CID ကိုပါမနှက်ဖန်မနှက်အရောက်ပို့ရမှာလောက်ပါကြီးလေးကအလောင်းကရင်ခွဲုံရောက်နေပြီမင်းလဲတရင်ရတာပေါ့ကျွန်တော်ပြင်းပြင်းကြီးပဲအိယာကထားလိုက်တယ်တီရှပ်နဲ့ဂျင်းမောင်းမီကိုကမန်းကန်းလဲမိုးကထက်ဝက်ဇပွဲပေါ်ကနီကွန်ကင်မရာကိုဆွဲပြီးဆိုင်ကယ်ပေါ်တက်မောင်းထွက်လာခဲ့လိုက်တယ်တကယ်တော့လဲဒီမျိုးလေးမှာကင်မရာရှိတာကကျွန်တော်တယောက်တည်းပဲရဲစခန်းမှာတော့ကင်မရာကောင်းကောင်းမရှိဘူးဒီတော့တခုခုဆိုစခန်းမှုကကျွန်တော်ပဲလှမ်းအပူကတ်တော့တာကျွန်တော်ဘက်ကညင်းလို့မကောင်းတဲ့အချက်တွေကလည်းရှိနေတယ်လीတိတဲ့အတိုင်းတရင်သမားဆိုတော့ရဲစခန်းထဲကကင်းလို့မရဘူးတချို့တရင်တွေကသူတို့စီကမဖြစ်မနေယူရတာဘူးနောက်တစ်ချက်ကတော့စခန်းမှုဆိုတဲ့ပုံကောဟာအမီးကောင်းလေးတွေရလာရင်ကျွန်တော်အိမ်ကိုပြေးပြေးလာတတ်လို့ပဲ9ရက်တစ်စည်းမှုအသား9ကလည်းဈေးနှီးကလွှဲပြီးရှားတယ်စခန်းမှုအတွက်ကတော့ရန်ဖန်ရန်ခါဝက်ခိုးပေါ်တာတစ်သမားတွေအမဲလိုက်လို့ရလာတယ်ဝေစုရှိတာဘူးသူကလည်းအမီးကောင်းရတာနဲ့ဟိုက်ကော်မရှင်နာဝီစကီတစ်လုံးအမြဲရှိတဲ့ကျွန်တော်စီပြေးလာတာပဲကဲဒီလိုဆက်ဆံရေးတွေကြောင့်ပဲလာရသည်ကောဗျာခုနပြောသလိုမှုကင်းတဲ့ရင်ဆိုပေမဲ့ရေးပိုးလိုက်လို့နည်းနည်းပါလာရင်စာမူက6,000တော့ထွက်လာကောင်းတော့ပေါ့ဈေးရုံကနည်းနည်းမြင့်တဲ့တောင်ကုန်းလေးပေါ်မှာတောင်ကုန်းရဲ့အစွန်ရှိုးပေးနာကရင်ခွဲရုံကျွန်တော်ရင်ခွဲရုံချေရောက်တော့တက်ကြကြီးစန်းထုံးကဆန်ခဲပေါ်မှာထိုင်ပြီး secret တောက်နေတယ်သုံးမင်းဆိုင်ခဲတစ်စည်းကလည်းရေတွေဆေးချနေတယ်အလောင်းတင်လာတာထင်ပါရဲ့ကိုပိုင်စလာဗျာစခန်းမှုအခုပဲဖုံးဆက်ထားတယ်ဗျအလောင်းကအထဲမှာခွဲဖို့လုပ်နေပြီနယ်စေးယုံလေးရဲ့ရင်ခွဲယုံဆိုပေမဲ့တက်ရက်တရှင်းနေပါလေအေးလေဒီမှာကလူသေးရင်အောင်ကိုယ့်အိမ်ကိုပြန်တည်ကြတာပဲစေးယုံတက်လူနာတော်10ယောက်ပြည့်ရလားမသိဘူးကျွန်တော်ဝင်သွားတော့မြို့နယ်စေးယုံကဆရာဝန်မလေးနဲ့သူ့လက်ထောက်ဆရာဝန်မလေးကကြောက်ခုံရဲ့ခလန်းလန်းမှာရက်နေကြတယ်ကြောက်ခုံပေါ်မှာတော့မိန်းကလေးတစ်ယောက်ရဲ့အလောင်းအသက်က20ဝန်းကျင်ပေါ့ဘောကြီးတွေပါတဲ့အနက်ရောင်ကိုကျက်အင်ကြီးနဲ့ဂျင်းပေါင်းမီအပြာရောင်ကြက်ကြက်ကိုဝှက်ထားတယ်။ကြောလေလောက်ရှိမဲ့သပင်မှာသွေးစည်းတွေရှွန့်ပတ်တွေနဲ့ခန္ဓာကိုယ်လေးကလည်းတွယ်တွယ်လျက်လျက်နဲ့ကြည့်ကောင်းမဲ့ပုံမှာဒေါက်တာစခွဲလို့ရပါပြီ။ကိုစန်းထွန်းစကားအဆုံးမှာဆရာဝန်အမျိုးသမီးနှစ်ဦးကကျွန်တော်ကိုတစ်ချက်လှမ်းကြည့်ပါတယ်။ကျမတို့လှုပ်ထုံးလုံနည်းအတိုင်းခွဲမယ်။ဓာတ်ပုံမှတ်တမ်းသေချာယူထားပြပါ။အသက်ဝိညာဉ်ကင်းမဲ့နေတဲ့ကောင်မလေးဟာသူမရဲ့ပင်ကိုယ်တဘာဝရောနုပြုံငရွယ်မှုအရာပါရှင်တန်စင်ကဆွဲဆောင်မှုရှိမဲ့ပုံစံပါပဲဒါပေမဲ့ရာသီဥတုအေးတာရောမိုးကလည်းတဆိမ့်ဆိမ့်ဆိုတော့အလောင်းကအရင်မပြတ်သေးတာပဲတော်သေးတယ်ဒေါက်တာမာလီကအလောင်းနာကတ်ကြည့်ပြီးပြောလိုက်ပါတယ်ကိုစန်းထုံးကစာအုပ်ထဲမှာလိုက်မှတ်နေလေရဲ့ကျွန်တော်ကဓာတ်ပုံရိုက်ပေါ့ရင်ခွဲယုံဝန်ထမ်းကဝတ်စားတွေကိုချွတ်ပစ်လိုက်တယ်ဓာတ်နဲ့ခွဲထုတ်တဲ့နေရာခွဲထုတ်ရတယ်ခုနဒေါက်တာပြောသလိုပဲဒေတာရဲ့ရာသီဥတုကြောင့်ပုံမပြတ်သေးတဲ့ကောင်မလေးရဲ့လျှို့ဝှက်စားသောအရာတွေဟာအစီအီပေါ်လာပါတော့တယ်။ကျွန်တော်ကရှက်ကိုရှက်ကန်းဖြစ်သွားပေမဲ့ဆရာဝန်အမျိုးသမီးနှစ်ယောက်ကတော့အဝတ်စားကင်းမဲ့သွားတဲ့မိမပြိုရဲ့အလောင်းကိုတေချာကင်တွေပြီးကြည့်ပါတယ်။ရင်သားတွေမိမအင်္ကာတွေကိုစိစိကြည့်ပြီးကျွန်တော်ကိုဓာတ်ပုံရိုက်ခိုင်းမြင်ပါတယ်။ဆက်ရှင်နဲ့ကြော်ကြော်ပဲရှိအောင်မယ်ထင်တယ်။ body ပိုင်ရှင်ရှိပြီလား။သူ့မိပါတွေအခုနပဲအတီးပြုတ်ပြီးပြန်သွားကြပါပြီ။လွိုင်းကောလောဘိတဘက်တက်ထဲကပါသူ့ဖေကအရာခံဘိုးတဲ့ပျောက်နေတာတကြံအကျက်နေတဲ့ကလို့ပြောတယ်အင်းတနာစရာပဲကဲဓာတ်ပုံဆရာအခုဘော်ဒီကိုဖွင့်တော့မယ်တေချာရိုက်ထားပါရင်ခွဲယုံအလုတ်သမားပါစခွားလေကသူ့အလုတ်ကိုစတင်ပါတယ်အေးတဲ့ကြောင့်အပေါ်ရန်မာတောက်နေပေမဲ့ရင်ခွဲလိုက်တဲ့အခါထွက်လာတဲ့အနံ့ကတော်တော်လေးဆူဆူရွရွရပါပဲဆရာဝန်အမျိုးသမီးနှစ်ယောက်တောင်မှသူတို့ရဲ့နှာခေါင်းစည်းတွေပေါ်ကနေလက်ကိုထပ်အုပ်လိုက်ကြပါတယ်ကိုစန်းထုံးကတော့အပြင်ကိုပြေးထွက်သွားပါပြီကျွန်တော်သာကင်မရာကြီးကိုကင်ပြီး
Pasquale Lodamia Lai Nimide. Aboyan Yevia Auga Tonzen Kotata. Kamali and Nakanea Kahaha. Mialongaro Pundawa Petawa. Kamali and Yana Tu ye willy slick kanago double mayaipu as an arcani the lu Jano Kanzala Yare. Tu Miana Siga Achigo Jano Lurade. Tu Yembaga how long? A so a de nalo. Bio thing and the regalo, a can candy. Now do Pasqualega, Tadi di name, Yenaponcho the loo, Congo, Yibiago, Swellane. Laba gave Ugon, Laba gave me, Mingli and Yenaga, Tata, Congun Yiga, Tata. Ugonga, Diana Chet. Tea checka, Congun Jibi, Onago, Dotira, Mew. Eh, Diana Jump Theta, Double Yata, the Charlie. See, I wing up, Yolo, Genoma, Yaya, Yamari. Let out the Yawinga and Naga be the zone to hoop your light bombabe. Say Yawinga, Kamali, Yin Quetare, Albangu, Tisha, Naji Barode. Biro, Truni out the Yamina, the Yau Chila Jare. Tabonsia, La Dima, Dago Yajin Eta, Da Yeji Zome, Tuma go in Shinne. Pia? Tata, say Ojigo Dakoji, Kaligaro Dini Labi. Let out the Yawinga, a Bilo Tadavade. Go Santo, let you let up, pay out Dom Mamadibu. Tilu Nizaya, yes, I'm Bibi Temaye. Nyaniga let Sami go. Dawini Wadiadis or a Yoshin Emma be Chikaunamala. Go Pasquale, Shinkanapero, Jama la anu yin chilaume. Tredago shin yayu taumla. Siawen mutamiga, the dolly, same madame da people mune. Along ye inga zatego, teacham we now nibia mare. Chanogaro, Gamarago Gami. Kamali, the Golong Nia and Nangu, Sailu Laya, Light Chain Yamini. Namega Idira Mua, Ataka Sakuni. Sakamune, Seon Oji Winlama, Janole the Rivinabarode. Nile, Bemani Villa. Hey, Nile. Double Yara, Bemani Villa, Lu, Only Biabao. Jano Camarago, Sakamula de Tegevi, a being Utalite. Naba Pietwarale. Bima Mauni Babi. Yingwayo neda, mi yoni, tuntaraye, double yay nirai jang, jano de dimitami lava. Edira mule. Atago wawa shulade. Ni susu yename. Melonego, may chachi lade. Jokho moga, gomalie, bungaranga, bibi tataji. Edira mule. Duname go bazaga, yumi biane. Go ned a kama, madibu mamimbule. Di mingale, a boyan, a yibia. Jinda, inga zaba machin. A drink a liza, tujo de gasa, Janoga, a nigger, dapon ya ubiara. A long gang wo dapon yara, sasso niamali. Naga bagisa, silu laya, pietoyarale. Naga nabula. A long gang wo dena yumi nirala. Mahodi babu. Tuidan ye ye yin quetara jigo, naga damasiala. Jano yini de lady comale. Sigi led a shoot twilare. Chalkomoga, a damashiro de gamaligule, ana de lulu pilare. Nile, main bureau, the karma may have put a bureau, bonega gaunegua. Sakamuga, Gamarago, Tobi in Capumum Bure. Secret delay, genosi, gambi imbo. Nani, Bemandavi, Manapa, Dowa, the Gagong, Chalamegua. Aguro, de Songayare, a Jong Yin, Danyale, Maya Bibisuro, Pianajin Arali, Manapa, ma bonego, city, Kobibala. Go like all you dabi, boni toleme. Abima, Muga, Digni Babi. Sigurago mini viro, sangevo dain, sanulade. Seong omoga seno, Sigura miwariga, genom yanasi, window nide. Bawinye maunema, kahaha pinide, edira muye, no cani. Biro, willis a lit tu canago. Biro, a drinkalizari. A yego menide, gongunji. Biro, nisusu ana. Sangego geno libagong sweating limide. Jano eyagani lanulare. Badane. Huba kangala. Jano ngani daga. Mugatua maunan gay and nauga. Saibu ye yon haunyi maba. Di muga a new yon emi. Da chenga daibori pibi. Di yon haunyi ma nide. Wenami dazuri lana jiti dege bujare lu. Muga niga biora jabure. Nauto a beka yase yiri bari lobideka. Wenaniga eri nakandwe. Te dao yonjigo di dan bietagebi. Kalanla miwa ma yong de sao lai jare. Jano di miwo yado ngani dia emishiu.
နောက်တော့လွိုင်ကော်ကကျွန်တော်အသည့်တယောက်ကစိုက်ပျိုးရေးအရာရှိကိုရွှေတီးနိုနဲ့မိတ်ဆက်ပေတယ်။ကိုရွှေတီးနိုကပဲတလ9000နဲ့ဒီရုံးကအဟောင်းကြီးရဲ့ခြေရင်းကမ်းမှာကျွန်တော်ကိုနေခွင့်ပြုထားတာပါ။ကျွန်တော်ခေါင်းရင်းဘက်အခန်းကိုတော့ပိတ်ထားပါတယ်။တခါတရံတော့ကိုရွှေတီးနိုတပည့်ဘိန်းငုံကောက်တဲ့အောင်းအောင်းဆိုတဲ့ကောင်လေးကမျက်နှာရင်လာအိတ်တက်တယ်။သူများဖြစ်နေမလား။ဒါပေမဲ့ညာဦးပိုင်းကကျွန်တော်ပြန်လာတော့ဂိတ်ရှိမှသူနဲ့တိုးတာပဲ။သူကအပေါင်းအသင်းနေနဲ့ယူဆိုမိုဆိုဘက်ကဂျူဘလီဘွဲကိုတွားကြည့်မှလို့တေချာပြောသွားတယ်။ဂျူဘလီဘွဲဆိုတာဒီဘက်ကကက်သလစ်ခရစ်ယာန်တွေလုပ်တဲ့ဘွဲပေါ့။ကျွန်တော်တို့အောက်ပြည်ကဖျားဘွဲတွေနဲ့ခက်ဆင်ဆင်တူပါတယ်။ဖျားလာဝေးပြုသူရှိသလိုဂျေရန်ရှိကြီးတဲ့ခေါင်ရီတို့အရက်တို့လည်းရတတ်လို့တောက်ကြစားကြသူတွေလည်းရှိတယ်။တမ်ပူရာတို့ဂျင်တို့ရွှေဘော်လုံးတို့လိုလောင်ကစားဝိုင်းကျိတ်ဘုံဝိုင်းတွေလည်းရှိတယ်။ဒေသခံတချို့ဆိုညာလုံးပေါက်တောက်ပြီးခေါင်ဆိုင်ကဖျားဘော်အိပ်ပျော်သွားမိုးလင်းမှထပြန်လာမျိုးလည်းရှိတယ်။အောင်အောင်များအဲ့ဒီဘွဲကပြန်လာအိတ်သလား။ဒါပေမဲ့မဖြစ်နိုင်ပါဘူး။ယူဆိုမိုဆိုလန်းကတော်လန်းမှောင်မဲနေတာ။ညာကြီးတကောင်တော့ဒီလန်းအနေထားကိုဒီကောင်ဆိုင်ကယ်မောင်းမပြန်ရဲလောက်ဘူး။ဒါဆိုဘဲကအတန်လဲ။ဟော။အတန်ကကျွန်တော်လက်တော့တင်ထားတဲ့ခုံမောကပဲ။အဲ့ဒီခုံမောမှာကျွန်တော်ကင်မရာဒါကင်မရာကလစ်ကိုတယောက်ယောက်ကနှိပ်နေတဲ့အတန်းပဲကျွန်တော်ထပြီးအခန်းကြီးကိုဖွင့်လိုက်တယ်မိသီးဝါချင်းချင်းဟာလင်းနေစုံုံပါပဲဒီဒီသားဟာရေအားလျက်စစ်ထွက်လို့နာမည်ကြီးပေမဲ့မိအားတော့မကောင်းရှာဘူးကင်မရာကိုကျွန်တော်ဆွဲယူလိုက်တယ်ပါဝါကပွင့်နေတာကင်မရာစကရင်ကိုဖွင့်ကြည့်လိုက်တော့ဟာ15ပုံလောက်ရိုက်ပြီးသားပုံနေအားလုံးကကျွန်တော်အခန်းမှာမှာကိုရိုက်ထားတာပဲကင်မရာတွေကဒီလိုမျိုးအလိုအလျောက်ရိုက်တက်လာကျွန်တော်မသိဘူးကျွန်တော်ညာဦးပိုင်းရင်ခွဲယုံကပြန်လာပြီးစိတ်လှုပ်ရှားတာတွေငြိမ်သွားအောင်ဝီစကီတောက်တယ်နေလေကကြံနဲ့ဂေါ်ရကားသီးကျော်နဲ့မီးတယ်မူးသွားမှကင်မရာတွေကအလောင်းပုံတွေကိုလက်တော်တွေပြောင်းအသင့်ရှိတဲ့ CD အလွတ်ထဲကူးထည့်တယ်ပြီးတော့အရက်ထက်တောက်တယ်တော်တော်လေးမူးသွားပြီးမဟန်နိုင်တော့မှဘေးကအိပ်ရာထဲပြစ်လည်ရင်အိပ်ပျော်သွားခဲ့တာဒါဆိုမူးနေတော့ကင်မရာကိုမပိတ်မိပဲခလုတ်တစ်ခုကိုများမှားနိုင်မိသလားဒါနဲ့ပဲအလိုအလျောက်ရိုက်ထားတဲ့ပုံတွေကိုဖြတ်နေရင်ကငါလီးပဲကွာအမောင်မုံတွေကုံသွားတော့အေးဒီရာမျိုးရဲ့မျက်နှာတက်တဲ့ကိုရိုက်ထားတဲ့ပုံကြီးပေါ်လာတာကျွန်တော်ကြော်တယ်စိတ်ငနေနောက်တစ်ပုံဟောင်းလောင်းပွင့်နေတဲ့ရင်ဘတ်ဘေးကကောင်မလေးရဲ့ရင်သားတစ်ဖက်ကိုအနီးကပ်ရိုက်ထားမိတာပါလားဟာငါဘာတွေရှောက်ရိုက်ခဲ့မိပါလေအစောင်းရှိမလေးရှားဗရောက်ပင်အိုကြီးစီကကြီးအာတန်ကြားရတယ်။ဝုံခနဲ့ငှက်အုပ်ကြီးထပြန်သွားတဲ့အတန်ကလည်းတဆက်တည်းအချိန်အခါမဟုတ်ကွာ။ကျွန်တော်စိတ်တွေရှောက်ချလာတယ်။ညနေကရင်ခွဲယုံမှာရတဲ့ညှီဆူးဆူးအနံ့ကိုနှာခေါင်းထဲရလာသလိုပဲ။ခဟဟဖြစ်နေတဲ့အခန်းတကားကနေမြို့အထွတ်မောင်းနှံကြီးကိုလှမ်းကြည့်လိုက်တယ်။မီးအောင်ပြပြတော့ရှိရဲ့။ဒါပေမဲ့တိတ်ဆိတ်နေတယ်။အရင်ကဆိုညနေပိုင်းကနေမိုးလင်းပေါက်အထိတဲ့မောင်ကိုကားတွေဆင်းလာတယ်လို့ဂိတ်ဆောင်ရဲတွေကတညာလုံးမအိတ်တကြဘူး။လမ်းကြောင်းကြီးပေးကြသူတွေနဲ့တစ်ကားသမားတွေစစ်သားတွေရဲတွေတစ်တော်ဝင်နှန်းတွေငွေပေးငွေယူလောက်ကြတဲ့အတန်းကြီးကြားနေကြပဲ။ဒီညမှာထူးထူးခြားခြားတိတ်ဆိတ်နေတာရော။ကျွန်တော်လက်ကတောက်လက်ဆကျန်နေတဲ့ပလင်းနဲ့ဖန်ခွက်စီလှမ်းလိုက်မိတယ်။အိယာဘေးကအသင်းရှိတဲ့ရေတံမူတွေကရေနဲ့ရောပြီးမော့ချပြစ်လိုက်တယ်။လေချောင်းရောရင်မက်တစ်ခုလုံးမှပူဆင်းသွားတယ်။ကြောက်စိတ်တွေနည်းနည်းယော့သွားတယ်လို့ပဲ။ငါကင်မရာနဲ့ဒီကြက်တရေတုံးတဲ့ပုံတွေရှိနေလို့ငါစိတ်ကဒီလိုဖြစ်နေတာ။ကျွန်တော်ကင်မရာထဲကပုံတွေအားလုံးကိုတစ်ခုချင်းထိုင်ဖြတ်နေမိတယ်။တချမ်းကြည်နေတဲ့ဦးကောင်းကွန်ကနေမျက်နှာအေးပြားဟောင်းလောင်းပွင့်နေတဲ့ရင်မက်ဘေးနှစ်ဖက်စီမိုးမောက်ကျနေတဲ့ရင်သားတွေစီးကုံမွင်းညင်းနုနုပြီးတော့ဒရေသားရှိတယ်ဆိုတဲ့တအိမ်နေရ။နောက်တော့ကျောက်ခုံဘော်ကဝိလစ်စလစ်အလောင်းဘော်ကျေတွေပါတဲ့အနက်ရောင်ကိုကျက်အင်ကြီးနဲ့ဂျင်းမောင်းမီအပြားပြီးပြီပြီးပြီဒါပြီးရင်ပုံတွေကုန်ပြီအေးဒီရာမျိုးအေးဒီရာမျိုးနင်ငါစီကသွားပြီကျွန်တော်ကင်မရာကိုတေချာပိတ်လိုက်တယ်စီဒီလည်းခုတ်ပေးပြီဆိုတော့လပ်တော်တွေကပုံတွေဖြတ်ပစ်ဖို့ပဲကျွန်တော်လည်းဇပွဲဘော်ကလီနိုဘိုအမျိုးအစားအနက်ရောင်အစုပ်လေးကိုဖွင့်လိုက်တယ်ပါဝါခလုတ်ကိုနှိပ်ဟာလပ်တော့ရဲ့ဝေါ်ပေပါမှာအေးဒီရာမျိုးရဲ့ကိုလုံးဒီအလောင်းပုံကြီးမ
ညလုံးတွေကလည်းပွင့်တဝက်ပိတ်တဝက်ညနေကကျွန်တော်ခံစားခဲ့ရတဲ့သူ့ကိုဓာတ်ပုံမရိုက်ဖို့အတနာခံခဲ့တဲ့အကြည့်တွေနဲ့ပုံကျွန်တော် laptop screen ကိုချက်ချင်းပိတ်ချလိုက်တယ်ပြီးတော့မီးရောင်ပြပြလင်းနေတဲ့မောင်းနှံဂိတ်စီပြေးထွက်ပလက်ကလထိုင်ပေါ်မှာမိနေတဲ့ကင်းဆောင်ရဲသားဟာအမောင်ထဲကနေထွက်လာတဲ့ကျွန်တော်ကိုမြင်တော့သူ့တနတ်ကိုကမန်ကရန်ကောက်ဆွဲလိုက်တယ်မောင်မျိုးငါပါပိုင်ဆအော်ကိုပိုင်ဆဘလို့ဖြစ်လာတာတော့ကျုပ်ကခမည်းအိတ်နေပြီမှတ်တာငါတယောက်သားမောင်မျိုးကအညာလီတန်နဲ့ပြောရင်ပလက်ကလထိုင်အလို့တစ်ခုကိုကျွန်တော်ပဲရွှေ့ပေးတယ်အေးကွာအိတ်မပြောတာနဲ့မင်းတို့ဂိတ်ဘက်စကားလေးပါလေးပြောဖို့ထွက်လာတာညာပိုင်းကတော့ဘူကြီးကဂိတ်ကိုလာသေးတယ်ခညာအခန်းကမိပိတ်ထားတော့အိတ်နေတယ်ထင်ပြီး तू မလာတော့တာဗျအေးကွာမင်းမှဆက်လိရှိရင်ငါတလေတော့ဖကြမ်းပဲရှိတယ်ဂိတ်ထဲမှာကျွန်တော်သွားယူပေးမယ်ပလက်ကလထိုင်ပေါ်ခေါင်းတင်ပြီးမျက်လုံးနဲ့မှေးထားလိုက်တယ်ဘာကိစ္စအဲ့ဒီပုံကြီးကကျွန်တော် laptop ရဲ့ wallpaper မှာရောက်နေရတာလေညာကမူးမူးနဲ့ပုံတွေကိုကူးထည့်ရင်ကျွန်တော်ရှောင်းနေမိရာကဖြစ်သွားတာလားဟေးကိုပိုင်ဆာခညာလွိုက်ကောကစော်ပင့်ထားတာလားကျွန်တော်မျက်လုံးခွင့်ကြည့်လိုက်တော့မောင်မျိုးကစေပေါ်လေးကိုကမ်းပင်းမျက်နာကဆက်ဖြီးဖြီးဘာလဲကွာမင်းဟာငါကဘယ်ကစော်ကိုခေါ်ရမှာလဲမပလီစမ်းပါနဲ့ဗျာခုနကစေပေါ်လေးယူရင်စိုက်ပျိုးရေးရုံဘက်မီးလင်းနေလို့ကြည့်လိုက်တာခမရကတဲ့ဘောက်မှာအင်ကြီးအနက်နဲ့ဆော်လေးတွေသေချာမြင်လိုက်ပါတယ်ကိစ္စပြီးတာနဲ့ကောင်မလေးကိုတယောက်တည်းထားခဲ့ရသလားဟိုမယ်ကြောက်နေရှာမယ်ကျွန်တော်အလန်တကြားမတ်တက်ထားရပြီးရုံဟောင်းကြီးကအခန်းစီလှမ်းကြည့်လိုက်တော့မလေးရှားဗရောက်ပင်အိုးကြီးတွေကြားဟောင်းနွမ်းနေတဲ့တစ်သားအဆောက်အုံရဲ့ခြေရင်းဘက်မှာဝါဖြော့ဖြော့မီးရောင်လင်းနေတဲ့ကျွန်တော်အခန်းကျွန်တော်သေချာကြည့်ပေမဲ့ဗတင်းဘောက်မှာဘယ်သူမှမတွေ့ပါဘူးမောင်မျိုးကတော့ပလက်ကလထိုင်ပေါ်မှာပြန်ထိုင်ရင်ကျွန်တော်ကိုမချိုးမချင်းအကြည့်နဲ့ကြည့်နေတယ်။ဟေ့ကောင်ငါတကယ်ပြောတာဘယ်စောမှခေါ်မထားဘူးကွာ။အေးနေ့လယ်ကတော့ဟိုလူတက်မှုမှာငါဓာတ်ပုံသွားရိုက်ပေးထားတယ်။ရင်ခွဲယုံကနေအဲ့ဒီစော်ပါလာလာနေမှာပေါ့။ဟေ့လူခညာမနောက်နဲ့ဗျ။ကျုပ်ကညညဆိုတယောက်တည်းကင်းဆောင်ရတာ။ငါကိုယ်လေးကခညာနေတဲ့ရုံဟောင်းကြီးကတရေချောက်တယ်နမယ်ကြည့်နေတာကို။ကျွန်တော်ပလက်ကလထိုင်ပေါ်ထိုင်ချလိုက်တယ်စိတ်တွေကပိုပြီးနောက်ကြည့်ရှုပ်ထွေးနေတယ်ခုနမောင်မျိုးကိုပြောသလိုဒီကောင်မလေးကကျွန်တော်နောက်လိုက်လာတာလားလိုက်လာရအောင်သူနဲ့ကျွန်တော်တခါမှမတိခဲ့ရဘူးလေသူ့ကိုတည်သွားမှကျွန်တော်ကမြင်ဘူးတာဟုတ်တယ်မလားအသက်ရှင်စင်မှကျွန်တော်ဆိုတာဘယ်သူမှန်းအောင်သူသိမှာမဟုတ်ဘူးဒါနဲ့သူကဘာကိစ္စကျွန်တော်နောက်လိုက်လာရတာလဲသူ့ရဲ့ဝိလစ်စလစ်ပုံတွေကိုများဓာတ်ပုံရက်ယူလိုက်လို့လားအဲ့ဒါကြောင့်သူလိုက်လာတာလားကျွန်တော်မျက်လုံးတွေကိုနှိပ်ထားလိုက်တယ်။မနှက်ကြတက်ပုံတွေအားလုံးစကမ်းမှုကိုပေးပြီးလိုက်ရင်ဒါရီယာအဆုံးသက်သွားမှာပါ။အေးဒီရာမျိုးကြီးအာယုံလာမနောက်ပါနဲ့တော့ကွာ။ဟူးကိုပိုင်ဆာကိုပိုင်ဆာကျွန်တော်ပခုံးကိုတယောက်ယောက်ကလှုပ်နှိုးလိုက်တယ်။မျက်လုံးဖွင့်ကြည့်လိုက်တော့ကိုဆိုင်ကိုဆိုင်ဆိုတာကဒီဂိတ်ရဲ့ကင်းမှုဒူရဲ့အုပ်နာမည်အရင်းကဆိုင်းရှင်ဝမ်းမူဆယ်လိုနေရာကောင်းမှာရဲအိုအဆင့်ထိနေလာပြီးမှအယက်မူးရင်ပြဿနာတက်လုံးလို့ယာရုတဆင့်ချခံပြီးအပြစ်ပေးတဲ့အနေနဲ့ဒီမျိုးကိုပို့ခံရတာသူတို့ရဲလောကမှာတခုခုအပြစ်လုပ်ပြီးဆိုဝေးလံခေါင်းတည်တဲ့ဒေသဖြစ်တဲ့ချင်းပြည်နယ်ကယားပြည်နယ်ဘက်ကိုပို့တတ်ကြတဲ့စကမ်းမူးပြောပြဘူးလို့ကျွန်တော်လည်းသိတာပါစကမ်းမူးကိုဆိုးအောင်ကိုယ်တိုင်လဲရဲတင်တန်းကြောင်းမှာအကြကြီးနေခဲ့ပြီးအိမ်တော်ကြီးဖောက်ပြန်တဲ့ပြဿနာကြောင့်ဒီဘက်ပို့ခံရတာလို့သူ့တပည့်တွေကပြောပြဘူးတယ်ဒီတော့အနေနဲ့အရေးရက်ကပြဿနာကောင်းနေဒီဘက်မှာလာစုနေတဲ့သဘောပဲအခုလဲစောစောစီစီကိုဆိုင်ရဲ့ပွာရောင်းရောင်းမျက်နှာဟာနီးရဲနေပါပြီအရက်နှန်းကလဲထောင်းခနဲဆရာသမားကမောင်းနှင်းအောင်ပတ်ပြီးပြီကိုအင်းလေမိုးတောင်တော်တော်လင်းမှာပဲဒီပလက်ကလထိုင်ပေါ်ညကဘလို့အိပ်ပျော်သွားသလဲတော့မသိကိုပိုင်ဆာညကစကမ်းမှုကမှားသွားတယ်ခမည်းစီကဟိုဓာတ်ပေါ်ဒီပုံနေစီဒီခုတ်ထားတာပြည်နယ်ရုံးကဒီနေ့သွားပို့ရမယ်တဲ့အဲ့ဒါပေးပါအောင်အော်အင်းဟုတ်တယ်လာဗျာကျွန်တော်လဲညကအိတ်မပြောတာနဲ့မောင်မျိုးစီထွက်လာပြီးစကားပြောရင်မိခနဲ့ကနေဘလို့အိတ်ပြောသွားလဲမသိဘူးကိုဆိုင်ကတော့ကွန်းတရားထုတ်သွားပြီးကျွန်တော်နောက်ကလိုက်လာတယ်ကျွန်တော်အခန်းရှိရောက်တော့အချင်းတွေကိုအကဲခတ်လိုက်တယ်ညတော့ကအချင်းတွေတိုင်းပါပဲဘာမှအပြောင်းလဲမရှိဘူးယော့ဒီမှာစီဒီကိုဆိုင်ကစီဒီချက်ကိုတေချာကြည့်တယ်ကိုပိုင်ဆာခမည်းမှာဒီပေါ်ရေးတဲ့မာကာပန်ရှိလား
ကျွန်တော်ကကွန်ပျူတာဘေးကချင်းကိုမျက်စာပြပြလိုက်တယ်။ကိုဆိုင်ကမကဘန်ကိုယူပြီးစီရီချက်ပေါ်တစ်ခုခုရေးဖို့ပြင်တယ်။ပြီးနေရုံကအကောင်တွေကဒီတိုင်းယူသွားလို့ကတော့ကျုပ်ကိုကောမှာဟိုတခါတုန်းကလည်းလေးလပတ်စီးကော်မှတ်တမ်းကိုဒီတိုင်းယူလာလို့ပြောလိုက်ကြတာရစရာမရှိဘူး။အပေါ်စာမပါတော့စီရီမှာအကြောင်းအရာလေးတော့ရေးလာခဲ့မှပေါ့ဘာညာနဲ့။ပြောပါဦး။မနေ့ကတည်သွားတဲ့ကောင်မလေးနာမည်ဘယ်သူ။အေးတီတာမျိုး။ကိုဆိုင်ကမာကာပန်ကိုသာခြင်ထားတာလက်ကတုံနေတယ်။ယမကာတကိုးတွေလေ။ကဲပေးပါဗျာကျွန်တော်ပဲရေးပေးပါမယ်။ခမရဟာကလည်းကျွန်တော်လည်းစိတ်မရှိတာနဲ့သူ့လက်ထက်ကပန်ကိုယူပြီးစီရီချက်ပေါ်ရေးပေးလိုက်တယ်။အေးတီရာမျိုးဓာတ်ဘော်ဒီဖိုတိုနာမည်ကလှသားဗျာနော်ဖြက်ခနဲကျွန်တော်လက်ဖမိုးပေါ်အေးဆက်ဆက်အထီးတွေ့ခံစားလိုက်ရတယ်။ပြီးတော့အနီရောင်အဆက်တီလက်ဖမိုးပေါ်အာကျွန်တော်အလန့်တရားထခုံပြီးလက်ကိုခါလိုက်တယ်။ကိုဆိုင်ကကွန်းတွေပလုတ်ပလောင်းကနေရေးချေး Sorry Sorry ကျွန်တော်ကွန်းတွေတွေပါကျွန်တော်တုတ်ပေးပါမယ်လခွန်ကိုနေဝါပြီးအပေါ်ကနေစကားပြောတော့ကွန်သရွေးတွေကျွန်တော်လက်ပေါ်ကြလာလားငါလုံးမလူယွန်စရာကြီးဗျာသွားသွားဒါယူပြီးခမရလဲလိုက်တော့ကိုဆိုင်ကစပွဲပေါ်ကလက်တော့ပေါ်ကယူပေးပြီးစီရီချက်ကိုယူရေကြီးကြီးနဲ့ထွက်သွားပါတော့တယ်ကိုပိုင်စနင်းစုံနေကဝေတွေတရေတစီဆိုတာကိုယုံသလားတောင်စင်းလမ်းမှုဆိုင်ငယ်ကိုတတိနဲ့ထိမ်းပေါင်းနေတဲ့ကြားကကိုဖီလစ်ကနောက်မှာထိုင်နေတဲ့ကျွန်တော်ကိုလှမ်းမိတာပါ။ဘာဖြစ်လို့လဲကိုဖီလစ်။ငါတို့အခုသွားမယ်။ယာအီပရာရွာမှာဆုံးမရှိသေး။ဗျာ။အခုအဲ့ဒီရွာတစ်ဝိုက်မှာခလေးတွေအရန်တည်နေကြတယ်။ရွာသူရွာသားတွေကတော့ဆုံးမပြူစားလို့တည်တယ်လို့ယူဆနေကြတယ်ကော။ဒီခေတ်ကြီးမှာဗျာ။ဒီနေ့မနက်ကိုဆိုင်ထွက်သွားပြီးတဲ့နောက်ဈေးရှိကလက်ဖက်ရည်ဆိုင်မှာကျွန်တော်မနက်စာသွားစားတယ်။အဲ့ဒီမှာကိုဖီလစ်နဲ့တို့တာကိုဖီလစ်ကကယောလူမျိုးပါပြီးတော့ Save the Children အဖွဲ့ကအရာရှိသူကအလောက်ကိစ္စနဲ့ယာအီပရာရွာဘက်တညအိတ်ဆင်းမှမို့ကျွန်တော်ကိုလိုက်ခဲ့ဖို့အဖို့ဆက်တယ်ကျွန်တော်လည်းမင်းညားကဖြစ်ပြထားတဲ့ဆိတ်ချုပ်စရာတွေကြောင့်စိတ်ပြေလက်ပြောက်သူနဲ့လိုက်သွားဖို့ဆုံးဖြတ်လိုက်တယ်အဲ့ဒီရွာဘက်တွေကညအိတ်သွားရတာမို့အတိမရှိရင်မလွယ်ဘူးမလားသူလည်းအဖို့ရှိတုံးရှုခင်းနေဒေသခံတွေကိုဓာတ်ပုံလဲရိုက်လို့ရတာပေါ့မနေ့ကကိုကင်မရာလေးကဟိုအလောင်းမုံတွေရိုက်ထားရတာမို့ပုံလှလှလေးတွေရိုက်ပြီးစိတ်အပန်းဖြေဖို့လည်းရည်ရွယ်တာပါအခုတော့ဒီဘဲကလန်ဒဝက်ရောက်မှစိတ်ညစ်ညူးစရာဆုံးကိုဝေဇလန်စပြောတော့တာပဲယာအီဘရာရွာကိုညနေ3နာရီလောက်ကမှကျွန်တော်တို့ရောက်သွားတယ်လမ်းကလည်းတောင်တက်တောင်စင်းနေကြီးပဲလမ်းကဆင်ပြူတောင်မှာရှုခင်းတွေကိုဓာတ်ပုံဝင်ရိုက်ကြတာရဲ့မောင်တီရူဆိုတဲ့ရွာမှာထမင်းဆိုင်ရင်မီးဖြတ်အရက်နည်းနည်းစီဝင်ကစ်ရာကများများဖြစ်သွားလို့အချိန်လင့်သွားတာလည်းပါပါတယ်အရင်ဆုံးတဲခိုကြမဲ့ရွာရဲ့ဖျားရှင်ကိုကြောင်းကိုတွားကြတယ်ဆရာတော်ကလွိုက်ကော်သွားနေတော့သူ့တပည့်ကက်သလစ်ခင်ကြီးတစ်ပါးပဲဖျားရှင်ကိုကြောင်းနဲ့နေထိုင်ဖို့ကျွန်တော်ကိုနေရာချပေးတယ်ကိုဖီလစ်ကသူ့ NGO ကိစ္စအတွက်ရွာလူကြီးနဲ့တွေ့ဖို့ထွက်သွားချင်းကျွန်တော်လည်းအနီးတစ်ဝိုက်ကိုဓာတ်ပုံရိုက်ဖို့တယောက်တည်းထွက်လာလိုက်တယ်ဖျားကြောင်းကုန်းအတိုင်းလှမ်းကြည့်ရင်ခလန်းလန်းမှဆန်းကြောင်းလေးတစ်ခုယာအီဘရာချောင်းဆိုတာဒါပဲဖြစ်ရမယ်ဖះကြောင်ဘေးကရှိုလေးအတိုင်းဆန်းချောင်းရှိရာကိုကျွန်တော်ဆင်းသွားတယ်။ကြောက်တုံးကြောက်ခဲတွေကြကတသွင်သွင်ရှိနေတဲ့ဆန်းချောင်းလေးဟာကျွန်တော်ထင်ထားသလိုကြည်လင်မနေပါဘူး။ဒါပေမဲ့လည်းတစ်ပင်ကြီးတွေပပလည်းနဲ့တိတ်ဆိတ်တဲ့ဘွင်းညာကျွန်တော်ကိုချက်ချင်းဖမ်းဆားလိုက်နိုင်ပါရဲ့။ညနေ၄နာရီခွဲလောက်ဆိုပေမဲ့ရှိုတဲလည်းဖြစ်ပြန်တစ်ကြီးဝါကြီးလည်းလွှမ်းထားတော့အလင်းရောင်ကသိမရှိလာဘူး။ဆန်းချောင်းရဲ့တစ်ဖက်ချမ်းမှာတစ်ဖက်ရဲ့တဲအိမ်လေးတစ်လုံးအဲ့ဒီရှူရင်းကနေရောင်ပျောက်ပျောက်အောက်မှာကျွန်တော်ကိုဖမ်းစားလိုက်တယ်။ကင်မရာကိုကျွန်တော်တိချချိန်လိုက်တယ်။ဆန်းရောင်လေးပြီးနေရောင်လေးဖြာကျနေတဲ့ရိုးရတဲအင်ကလေး။ရုတ်တရက်ကင်မရာမြင်ကွင်းရှိသပင်အဖြူရောင်နဲ့မျက်နှာအဖြူရောင်ကြီးတစ်ခု။ပြီးတော့ကျွန်တော်ဘက်ကိုလှည့်ပြီးဘာသာစကားတစ်ခုနဲ့ဆူဆူဝါးဝါးအော်ဟစ်လိုက်တယ်။ကျွန်တော်ကင်မရာကိုကင်ထားရင်ကနောက်ကိုလမ်းကျသွားတယ်။ကယောလူမျိုးအဖားအိုတယောက်တင်တိုင်းအနက်ရောင်အောက်ကမျက်နာတွေလက်တွေဟာဖြူစွန့်နေတယ်။ပြီးတော့ကျွန်တော်ဘက်ကိုကြည့်ပြီးဘာသာစကားတစ်ခုနဲ့ဇက်တိုက်အော်တော့တာပဲ။နားပေါက်ကြည်ကြီးကတွဲလောင်းကျနေသလိုသူ့သွားတွေကလည်းထူးထူးခြားခြားမဲနှက်နေတယ်။သူ့ကြည့်ရတာကျွန်တော်ဓာတ်ပုံရိုက်တာကိုမနစ်မြုပ်ပုံပေါက်နေလို့ကျွန်တော်လည်းအလန့်တကြားပဲရှို့အတိုင်းပြေးတက်မိတော့တယ်။နင်တွေ့ခဲ့တာနဲ့တူပဲ။ကိုဖီလစ်က
မိဘုံချီကခောင်ရည်ဦးကိုတဆုပ်ဆုပ်လိုက်တယ်။ပြီးတော့ကျွန်တော်ပဲလှမ်းပေးတယ်။နဲ့တူဆိုတာဘာလို့လဲ။ငါမနက်ကပြောခဲ့တဲ့ဆုံးမဆိုတာလေ။ရွာထဲပေးမနေလို့ဆရာတော်ကကျောင်းပေးကဆန်းကျောင်းမှာတဲထိုးနေခိုင်းထားတာ။ဟာ။သူနဲ့ကိုဘာတွေអော်သွားလဲနင်းသီလားကိုပိုင်းဆက်။ကျွန်တော်ပဲနားလည်မလဲဗျာ။ကယောစကားနဲ့អော်သွားတာပဲ။ကျွန်တော်တို့ကိုမြည်ဖို့ဝတ်သားကြောက်ကင်လာချပေးတဲ့ဖះเจ้าကခင်ကြီးကကျွန်တော်ကိုကြည့်ပြီးဝင်ပြောတယ်။နေသူကဆုံးမဟုတ်ပါဘူး။ခယူသင်းယောဂါကြောင့်သူ့ပုံစံကသူ့များနဲ့မတူဖြစ်နေတာမလို့ရွာကတချို့ကအထင်လွဲနေကြတာ။တကယ်တော့သူကကက်သလစ်ကောင်တစ်ယောက်ပါ။ဗရီအမြဲစိတ်တရားကိုလည်းအမြဲတမ်းပူဇော်နေတာပါ။ဒါပေမဲ့သူ့မှာနတ်ဆိုးတွေတရေတွေဝိညာဉ်တွေကိုမြင်နိုင်တဲ့အစွမ်းရှိတယ်လို့ဆရာတော်ကတခါကသူ့ကိုယ်တိုင်ပြောပူတယ်။ခင်ကြီးစကားအဆုံးမှာကျွန်တော်လက်ထက်ကခေါင်းရည်အိုးပါလွတ်ကျသွားတယ်။အဲ့ဒီညကတညာလုံးကျွန်တော်အိတ်လို့မပြောဘူးကျွန်တော်ဟာဖရူဆိုမှာတနှစ်ကျော်နေခဲ့ပြီးပါပြီဈေးနေတွေမှာဆိုတောင်ပေါ်ကဆင်းလာကြတဲ့ကယောအမျိုးသမီးကြီးကြီးငယ်ငယ်တွေ့ဘူးပါတယ်နွယ်ခေါက်ရှောက်ရည်ဆေးနက်ရောပြီးအနက်ရောင်စိုးထားတဲ့သူတို့ရဲ့သွားတွေမှင်သိထိုးထားတဲ့မျက်နှာဝိုင်းဝိုင်းနေမှန်ဝိုင်းလေးတွေထည့်ထားရလောက်တဲ့အထိကျဲတဲ့နားပေါက်ရှည်တွေဒါတွေဟာကျွန်တော်အတွက်ထူးဆန်းတော့တာမှမဟုတ်တာမျိုးနွယ်စုဒလေထုံးစံကိုတယုတ်တရထိမ့်သိမ်းကြတဲ့အမျိုးသမီးတွေအဖြစ်ချစ်စရာလေးစားစရာကောင်းအောင်ကောင်းနေပါသေးတယ်။ဒါပေမဲ့မနေ့ကတွေ့ခဲ့ရတဲ့နဲတူဆိုတဲ့အဖွားကြီးကတော့ဒီလိုမဟုတ်ဘူး။သူ့ပုံသဏ္ဍာန်ရဲ့ကျွန်တော်ကိုကြည့်ပြီးစူးစူးဝါးဝါးအော်လိုက်တဲ့ပုံကကြောက်လန့်စရာတစ်ခုကိုတွေ့လိုက်ရတယ်လို့မျိုးပဲ။ကိုပိုင်စာအိတ်မပြောဘူးလား။ကျွန်တော်နဲ့ခက်လန်းလန်းကွေ့ပြေပေါ်မှာအိတ်နေတဲ့ကိုဖီလေးရဲ့အတန်းအေးဗျာညနေကဟိုအဖွားကြီးအကြောင်းတွေးနေတာနင်သူ့ကိုဘလို့မြင်လဲစုံမလို့ထင်လားခုနကိုတော်ပြောသလိုပေါ့ခယူသင်းနေကြောင်ဖြူစွတ်နေတော့သူ့ကိုရွာကကြောက်เสียရလို့မြင်ကြတဲ့ပုံပါပဲကိုတော်ပြောသွားတဲ့အထဲသူကတရေတွေဝိညာဉ်တွေကိုမြင်ရတယ်ဆိုတာကိုရောနင်းယုံလားကျွန်တော်ဘာမှပြန်မဖြစ်မိဒီဘက်ကရွာတွေဟာကက်သလစ်ခရစ်ယာန်တွေဆိုပေမဲ့သူတို့ရဲ့ယုံကြည်မှုကရိုးရာတလေးနဲ့ရောရှက်နေကြတာငါအပားတို့မုံမိုးတို့ငငယ်ကဟိုဘနာကထေခိုမှာဆုံးမဆိုတဲ့အမျိုးသမီးတယောက်ကိုရွာကဝိုင်းတက်ပြီးကြောက်ကူတဲ့ပိတ်ထဲထားတဲ့အဖြစ်မျိုးရှိခဲ့ဘူးတဲ့လူတယောက်ကိုဒီလိုတက်ပြစ်လို့ရလို့လားဗျာရဲကရောဘာမှမလုပ်ကြဘူးလားအခုတောင်ဒီရွာကိုအစိုးရအုပ်ချုပ်ရေးကရောက်လို့လားကွာအဖွဲ့စည်းကလူတွေတောင်ရန်ဖန်ရန်ခါမှလာကြတာမလားလွန်ခဲ့တဲ့နှစ်340ဆိုဖရူဆိုနဲ့ဒီရွာလောက်ကိုနှစ်ရက်လောက်လမ်းလျှောက်ရတာလေအဲ့ဒီတုန်းကဒီဘက်ကလူတွေကရဲဆိုတာဘလို့တော်ဝါမှန်းအောင်သိကြတာမဟုတ်ဘူးဒီတော့ရိုးရအုပ်ချုပ်ရေးနဲ့ရွာကာကွယ်ရေးလူငယ်အဖွဲ့တွေပဲရွာကိုစီမံအုပ်ချုပ်ကြရတာအခုနဲတူကိုရောဒီလိုလှုပ်လှန်နိုင်လောက်လားအခုကတော့လူတွေကအဲ့လောက်အယူမသိကြတော့ပါဘူးဖာသာကြီးတို့လည်းရှိနေကြတာပဲတကယ်တော့နဲတူကငငယ်ကတိတ်ချောတာလို့ကြားဘူးတယ်အိမ်အောင်လည်းမပြူဘာသာရေးလည်းကန်းဆိုင်နေတရက်တော့မှုရှာရင်တောထဲမှာသူလမ်းပြောက်သွားတယ်လေးငါးရက်အကြာမှထေခိုဘက်ကကြောက်ကူတစ်ခုရှိမေမျောနေတဲ့သူ့ကိုထေခိုရွာကမုတ်ဆိုးတွေကတွေးခဲ့ကြတယ်သူငှက်ဖျားကြောင့်မေ့လဲနေတာထင်ပါတယ်အဲ့ဒီနောက်တော့ထူးထူးခြားခြားသူခယူသင်းနေဆွဲလာတယ်ထူးထူးဆန်းဆန်းစကားတွေပြောအပြုတ်မူတွေလှုပ်လာတယ်ဒါနဲ့ပဲသူ့ကိုဆုံးလို့ဆွဆွဲကြတယ်ပေါ့အဲ့ဒီလိုဆွဆွဲကြတဲ့အကြောင်းရင်းလည်းရှိတယ်လေသူမေးလဲနေတယ်ဆိုတဲ့ကြောက်ကူဟာဟိုဆုံးမကိုပိတ်တက်ခဲ့တဲ့ကြောက်ကူတဲ့အရင်ကတော့လူတွေကထင်ကြီးပဲပြောခဲ့ကြတာပါအခုတော့6လလောက်အတွင်းဒီရွာမှာခလေး10ယောက်ကျော်လောက်ဇက်တိုက်သေးတာတော့နဲတူဖန်းစားတယ်လို့ထင်မြင်လာကြတာကိုဖီလစ်ခမည်းကရောချင်းမိုင်တက္ကသိုလ်မှာကျောင်းပြီးလာတဲ့ပညာရက်ခရစ်ယာန်တယောက်ဖြစ်ပြီးဒါတွေကိုယုံသလားငါဒီမှာမလုပ်ခင်WHO ကဝန်ထမ်းအဖြစ်နဲ့ပါပူဝါနယူဂီနီကျွန်းမှာတနှစ်ကျော်လောက်တာဝန်ယူကြဘူးတယ်အဲ့ဒီမှာဆုံးနေကဝေးတွေဝိညာဉ်တွေနဲ့ပတ်သက်လို့အများကြီးမျက်မြင်ခဲ့ရဘူးတယ်ကိုပိုင်းဆက်ပြောရတော့ခက်တယ်ကောကိုဖီလစ်ကစကားကိုဆက်မပြောတော့ပဲတက်ပြင်းတက်တက်ချလိုက်တယ်ဖယားရှင်ကိုကြောင်းလေးတဲ့ကျွန်တော်တို့နှစ်ယောက်အတန်ကခတ်တူးတူးဆိုပေမဲ့ပဲ့တင်ထက်တန်ကြားနေရတယ်လို့ပဲရှေးတက်တက်ကလော်ဝကတ်တန်ရဲ့မဲရော်မယ်ရီနဲ့တငယ်တော်ယေရှုပုံရဲ့ဟာခင်ကြီးထွန်းထားပေးခဲ့တဲ့မိအိမ်ပြပြအလင်းရောင်အောက်မှာလက်ပြမုံဝေးလို့စိတ်ပြေလက်ပြောက်ဆိုပြီးထွက်လာခဲ့တဲ့ယာအီဘရာခရီးစဉ်ကလည်းစိတ်မပြေတဲ့အပြင်က
ျွန်တော်စိတ်ကိုပိုလေးလံသွားတာပါပဲညကကောင်းကောင်းအိတ်မပြောပြီးမဲလဲမနှက်ကိုစောစောထားရပါတယ်ကူဖီလေးကလည်းနောက်တည့်ရလွိုက်ကော်ယုံစီသွားရအောင်ပါကိုဖះเจ้าမှာတညတာတဲကွင်ပေးခဲ့တဲ့ကိုတော်ကကျွန်တော်တို့ကိုနှုတ်ဆက်ပါတယ်ကျွန်တော်ကတော့ဖះเจ้าဂုံးမော်ကနေစီးမြင်နေရတဲ့ဆန်းချောင်းလေးဘက်ကိုလှမ်းကြည့်ကြည့်မိတယ်ညကဇလန်းကိုကြားခဲ့ပြီးတဲ့နောက်နဲတူဆိုတဲ့အဖွားကြီးကိုဘာလို့မှန်းမသိနောက်တစ်ခေါက်တွေ့ကျင်လာတယ်ဆန်းချောင်းဘေးကတဲကလေးကငြိမ်ငြိမ်သက်သက်ပါပဲကိုပိုင်ဆက်ဆန်းကေပေါ်မှာအသင့်ဖြစ်နေပြီဆိုတဲ့ဖီလစ်ကကျွန်တော်ပခုံးကိုပုတ်ပြီးလက်ညှိုးညွှန်ပြလိုက်ပါတယ်ဖះเจ้าတကားဝမှာရက်နေတဲ့နဲတူနဲတူဟာကျွန်တော်တို့ဘက်ကိုစူးစူးဝါးဝါးကြည့်ပြီးကယောဘာသာနဲ့ရေရွနေပြန်တယ်ခင်ကြီးကတော့အာတုံအာနာနဲ့နဲတူကိုဆွဲခေါ်သွားလိုက်ရဲ့ကော်ဖီလေးလည်းမျက်စိပြက်မျက်နှာပြက်နဲ့ဆိုင်ကယ်ကိုဆန်နှိုးလိုက်တယ်ကိုပိုင်ဆတ်တက်ဟိသွားစို့ဖះရှင်ကိုကြောင်းလေးဟာတရွေ့ရွေ့ကြံခဲ့ပြီးယာအီဘရာယွာကအထွက်မှာကော်ဖီလေးကိုကျွန်တော်မေးကြည့်မိတယ်အဖွားကြီးဘာတွေအော်နေတာလဲဗျကိုဖီလစ်ကပြန်မဖြေဘူးဟဲ့လူခမရကယောလို့တက်တယ်မလားသူဘာတွေအော်ပြောနေတာလဲလို့ဘာမှမဟုတ်ပါဘူးဗျာအော်ချင်ရာတွေရှောက်အော်နေတာသူမဖြေချင်တဲ့အကြောင်းအရာဖြစ်လို့နေမယ်ဆိုပြီးကျွန်တော်လည်းထပ်မမေးတော့ပါဘူးအဲ့ဒီနောက်တော့ကျွန်တော်ရောကိုဖီလစ်ပါတလန်းလုံးစကားထပ်မပြောပြကြတော့ဘူးမော်ဒီရိုရွာကိုကြော်လာပြီးဖရူဆိုအနားရောက်မှာကျွန်တော်ဖုန်းကအတန်းကြီးလာတယ်စကမ်းမှုဆရာအောင်စီကဖုန်းဟယ်လိုဟာပိုင်စမင်းဘယ်ပြောင်းနေတာလဲကွာမနေ့ကလေးကဖုံးဆက်နေတာဆက်မရဘူးကျွန်တော်ယာအီဘရာဘတ်ခဏဆင်းသွားတာဆရာအဲ့ဒီဘက်ကဖုန်းလိုင်းမမီဘူးလေအခုဖရူဆိုပြန်ရောက်ပြီလားဒီမှာစောက်ပြသနာတွေတက်နေပြီဟာညီလေးရဘာဖြစ်လို့လဲမနေ့ကမင်းစီကစီရီချက်ယူသွားတဲ့မောင်ဆိုင်6မိုင်စံပြမှာအဆီရန်ဖြစ်တာဒီမော့ဆိုဆေးရုံမှာတင်လိုက်ရတယ်နောက်ဟိုစီရီချက်လည်းပျောက်သွားတယ်ကွာဟာကိုဆိုင်ဘာဖြစ်သွားသေးလဲမင်းစီကစီရီယူသွားပြီးဒီမော့ဆိုအဝင်ငူဘလော့ကမိမိတို့အရက်ဆိုင်မှာအရက်ဝင်တော့သေးတာတဲ့6မိုင်ရောက်တော့သူ့ဟာသူလမ်းဘေးရက်ထားတဲ့ထော်လာကြီးကိုဝင်တိုက်တာပဲခေါင်းရှစ်ချက်ချုပ်ရတယ်အဲ့ဒါအရေးမကြီးဘူးအခုပြည်နယ်ရုံးကစီရီမရသေးလို့ငါ့ကိုကောနေပြီမင်းကင်မရာထဲမှာဒီပုံတွေရှိသေးတယ်မလားကင်မရာထဲမှာကျွန်တော်ဖြတ်လိုက်ပြီဗျဟာဒါဆိုဒုက္ခပါပဲအလောင်းကိုရင်ပြန်ခွဲခိုင်းလို့လည်းရတာမဟုတ်ဘူးငါတော့ပြုတ်စော်နံနေပြီဟိတ်ကောင်ကြီးနေပါဦးဗျာကျွန်တော်လက်တော်တယ်ရှိအောင်ပါပါအဲ့ဒီလောက်လဲစိတ်မပူပါနဲ့ဟာတော်သေးလို့ပေါ်ညီလေးရာအခုမင်းဘာမှလဲအခုဖရူဆိုကိုဝင်လာနေပြီဆရာအောင်ကျွန်တော်အခန်းကပဲဆောက်ကဲကော်ဖီလေးရေကျွန်တော်အခန်းကိုပဲလိုက်ပို့ပြီးတော့စခန်းမူဆိုးအောင်ဟာယူနီဖောင်းအပြည့်စုံကြီးနဲ့ကျွန်တော်အခန်းရှိငုတ်တူထိုင်နေတယ်ကျွန်တော်တို့ဝင်လာတော့ပြူးပြူးပြပြနဲ့ပြေးလာတယ်မောင်မင်းကြီးသားရဲ့မျော်လိုက်ပင်းလိုက်ရတာမြင်မြန်လာပါဟာဒီမှာငရိတ်မွေးကြိုက်နေပြီကိုဖီလစ်ပါသူ့ပုံကြည့်ပြီးအလန်းတကြားဖြစ်သွားတယ်ကိုဖီလစ်တလန်းလုံးဆိုင်ကမောင်းလာရတာခဏဝင်သားပါအောင်လားကိုဖီလစ်ကခေါင်းငိမ့်ပြပြီးအတူဝင်လိုက်လာတယ်ရော့ညီလေးစီရီ၅ချက်ယူလာတယ်ဒီတစ်ခါတော့၅ချက်လုံးမှကူးပေးပါကွာဟုတ်ပါပြီဗျာဒါနဲ့ဆရာအောင်ခမရပုံကတော်တော်စိုးရင်နေပုံပဲဘာတွေများဖြစ်နေတာလဲဘာဖြစ်ရမလဲဟာအဲ့ဒီကောင်မလေးအမှုကမွေးဟာမွေးတက်မိသားစုဝင်ဆိုတော့ဓာကဆာမှုအထိသတင်းကတက်နေတာဒီအမှုကိုအမြန်ဆုံးဖော်ဖို့ဓာကဆာမှုကရဲမင်းကြီးကိုသတိပေးထားတဲ့အားလုံးကအခုငါခေါင်းပေါ်ရောက်လာနေတာအရေးတဲ့စခန်းမှာအရာရှိတယောက်ရှိလို့အားကိုးရမလားမှတ်တယ်ဆောက်ငမူးကဆိုင်ကယ်မှောက်ပြီးတက်တဲ့ဓာတ်ပုံစီရီချက်ပါဖြောက်ပြလိုက်တယ်ဆောက်ဒုက္ခတွေကြီးပဲဟေးဆောက်ဒုက္ခတွေကြီးပဲဟုတ်ပါပြီဟုတ်ပါပြီအခုအမြန်လှုပ်ပြလိုက်ပါမယ်ဆရာသမားရဲ့ကျွန်တော်လက်တော့ကိုပါဝါဖွင့်လိုက်တယ်ဟာဘာကြီးလဲကျွန်တော်ဘေးဝင်ထိုင်နေတဲ့စကမ်းမှုကအလန်းတရားနောက်ဆုတ်သွားတယ်နဘေးမှာရက်နေတဲ့ကော်ဖီလစ်ကလည်းဒက်စတော့ပေါ်ကအေးသီတာမျိုးရဲ့ဝိလစ်စလက်အလောင်းပုံကြီးကိုကြည့်ပြီးအာမေဒိတ်တန်ထွက်လာတယ်မင်းဒီပုံကြီးကိုဘာလို့တင်ထားရတာလဲစကမ်းမှုကကျွန်တော်ကိုမျက်လုံးကြီးပြူးပြီးကြည့်တယ်မဟုတ်ဘူးခုနေ့ညကလည်းဒီပုံကြီးကဒီလိုဖြစ်နေတာတခုခုမနိုင်မိလို့ထင်တယ်ကျွန်တော်ဝေါ်ပြပါပြန်ချင်းမှုမိသွားလို့ပါဗျာကျွန်တော်လည်းကမန်းကရမ်းပဲရှူကင်းပုံတစ်ခုနဲ့အစားထိုးပြန်ချင်းလိုက်တယ်ပုံတွေကိုစီဒီခုန်နေချင်းကိုဖီလစ်ကလည်းဘေးကနေစိတ်ဝင်စားကြည့်နေတယ်ရဲလောကမှာစကားရှိတယ်ဘာမှမဖြစ်ရင်ဘာမှမဖြစ်ဘူးတဲ့
ဖြစ်လာပြီဆိုရင်လဲအေးအဲ့ဒီလိုဘေးနာကစကမ်းမှုကလည်းသူ့ထုံးစံအတိုင်းဘာတွေလျှောက်ပြောနေမှမသိစီရီခုတ်ပြီးတော့စကမ်းမှုဟာသူ့အိတ်ထဲတေးချာထုတ်ထည့်လိုက်တယ်ဒီတခါတော့စကမ်းကကားနဲ့ပဲငါကိုယ်တိုင်ပြည်နယ်ရုံးကိုသွားပို့တော့မယ်ညီလေးရေဒီစကမ်းကဘုံဂျုံကြီးပေါ့ကွာအော်ဒါနဲ့မနှက်ဖန်ကောင်မလေးနာရီဖရူဆိုသင်းကြီးမှာပဲတကြိုးမှာနော်ညနေ3နာရီတဲ့စကမ်းမှုဟာပြောချင်ရပြောပြီးထွက်သွားပါပြီကိုဖီလစ်ကတော့ဆိုင်ငယ်မောင်းရတာခရီးပန်းလို့ထင်ရဲ့ကျွန်တော်အိမ်ယာမှာဝင်လဲနေတယ်တွေ့တဲ့အတိုင်းပဲကိုဖီလစ်ရာကျွန်တော်မှလည်းမစီမဆိုင်အဲ့ဒီရဲတွေကိစ္စလဲလှုပ်ပေးရတာပဲအဲ့ဒါဟိုရက်ကအလောင်းပေါ်တယ်ဆိုတဲ့ကောင်မလေးလားအင်းဟုတ်တယ်ဗျအဲ့ဒီဘုံကြီးကိုဝေါ်ပေပါတင်ထားတာတော့တိတ်မဟုတ်သေးပါဘူးကိုပိုင်ဆရာဟာကျွန်တော်ပြောပြီးပြီလေဟိုညကအရင်မူးပြီးဘလို့ဖြစ်တယ်မသိအိပ်ပျော်သွားတာနိုးလာတော့အဲ့ဒီဘုံကြီး desktop ပေါ်ရောက်နေတာပဲကိုဖီလစ်ကအဲ့နေရာကငောက်ခနဲထထိုင်လိုက်တယ်ကိုပိုင်ဆာအဲ့ဒီဓာတ်ပုံတွေကနင်းကိုယ်တိုင်သွားရိုက်ခဲ့တာလားအင်းလေသူသေးတာအနောက်ဖက်တောင်ရာတန်းနေပေါ်မှာနော်ဟုတ်တယ်လေတခုခုတော့တခုခုပဲဘာလဲဗျာခမရဟာရွာမှာတော့အဖွားကြီးကငါတို့ကိုကြည့်ပြီးဘာပြောတာလဲသိလားမသိဘူးလေခမရကိုမေးတာပဲခမရမှမဖြေတာနင်တို့ထဲဖူးကောင်းမအင်းကြိုက်တဲ့လူပါတာတယ်ရွာကထွက်သွားလို့သူကဓက်ခါဓက်ခါပြောနေတာဖူးကောင်းမအင်းဆိုတာဘာလို့လဲရိုးရမြေဆောင်နဲ့ကရင်ဒီအနောက်ဘက်ခြမ်းကိုပိုင်ဆိုင်တဲ့နှက်ပဲဖူးကောင်းမအင်းမကြိုက်တဲ့လူကျွန်တော်တို့ထဲပါလာတယ်လို့နဲတူကအော်နေပုံထောက်တော့ခမရနဲ့မြာဟိုအသက်ခံရတဲ့ကောင်မလေးအာကျွန်တော်နဲ့ဗာဆိုင်လို့လေဗျသူ့ကိုကျွန်တော်တကားမှတော့တိတာမဟုတ်ဘူးတေမသာသူ့အလောင်းကိုဓက်ပုံရိုက်ပေးလို့မြင်ရတာသူကဗာကိစ္စကျွန်တော်နောက်လိုက်ရမှာလဲပောက်တက်ကြရကိုဖီလစ်က sorry တခွန်းပြောပြီးထွက်သွားတယ်သူထွက်သွားမှကျွန်တော်လည်းခြေပြက်လက်ပြက်အိယာပေါ်လှည့်ချလိုက်တော့တယ်